ယခုအချိန်ခါမှာဝိပဿနာအလုပ်ပိတရားများစတင်ပြီးတော့နာကြရမှာဖြစ်ပါတယ်။ဝိပဿနာအလုပ်ပိတရားကိုနာကြတဲ့အခါမှာဝိပဿနာလုပ်ငန်းရဲ့အစဉ်အတိုင်းတတိသမာဓိပညာဒီတရားသုံးမျိုးကိုမိမိရဲ့တန်တမှာဂိမ်းအောင်ကြိုးစားပြီးတော့နာကြဖို့လိုအပ်ပါတယ်။ဒီတော့ပထမဆုံးတော့တတိပေါ့စိတ်ကိုစူးစီးထားတတိဆိုတာဘာလို့တာလဲဆိုတော့သိပေးနေတာဘုန်းကြီးပြောလိုက်တဲ့စကားအတန်ကလေးတွေကိုတလုံးမကြံသိအောင်ကြိုးတစိုက်နာကြားနေခြင်းကိုတတိလို့ခေါ်တယ်အဲ့ဒီလိုတတိလေးနဲ့သိပေးနေတဲ့အခါမှာဝရိယဆိုတဲ့တက်ကြွတဲ့သဘာဝကြိုးစားတဲ့သဘောလေးလည်းရှိပြီးပို့လို့ပါတယ်။ပြင်ရည်ထိုင်မှိုင်းတဲ့သဘောတူဝေးတဲ့သဘောမဖြစ်เสียအောင်။မျက်လုံးကလေးမှိတ်ပြီးတော့နားထောင်တယ်။မျက်လုံးကလေးမှိတ်တာကအရေးမကြီးဘူး။ဒါပေမဲ့မျက်လုံးမှိတ်ပြီးတော့နေလို့10မိနစ်15မိနစ်လောက်ရောက်လာတဲ့အခါမှာစိတ်ကနည်းနည်းထိုင်မှိုင်းသွားတယ်တွေ့ဝေသွားတယ်အိတ်ချင်သွားတယ်အဲ့ဒီလိုဆိုရင်ဘုန်းကြီးတို့ပြောလိုက်တဲ့စကလုံးတစ်လုံးတစ်လုံးစီရဲ့အတိတ်ပဲကိုပါမှသိလိုက်မှာမဟုတ်ဘူးဘုန်းကြီးတို့စာရိပုတ္တမှာဌိနမိတ္တဆိုတဲ့និဝရဏကိုဘာနဲ့ဥပမာပြထားတယ်လဲဆိုတော့ထိနမိတ်တဝင်နေတဲ့ပုဂ္ဂိုလ်များဟာအချုပ်ထောင်တဲ့ရောက်နေတဲ့ပုဂ္ဂိုလ်တွေနဲ့တူတယ်တဲ့အချုပ်ထောင်တဲ့ရောက်နေတဲ့ပုဂ္ဂိုလ်တွေဟာအပြင်ပမှာဘွယ်ကြီးလန်းကြီးတွေပျော်ပွဲရှင်ပွဲတွေရှိလို့လူတွေအိုးတဲ့တဲ့နဲ့ပျော်ရွှင်နေကြပေမဲ့သူတို့ဘာမှလည်းမသိလိုက်ဘူးဘာမှလည်းမကြားလိုက်ဘူးဘာဖြစ်လို့တော့သူတို့ကချုပ်ထောင်နဲ့ရောက်နေလို့အဲ့ဒီလိုပဲထိနာမိတ်တဖြစ်နေတဲ့ပုဂ္ဂိုလ်များဟာလည်းပဲအချုပ်ထောင်နဲ့ရောက်နေတယ်လို့ပဲထိုင်မှိုင်းတွေ့ဝေနေမယ်ဆိုရင်တရားဘွဲ့တာပြီးသွားတယ်ဘာပြောလို့ပြောလိုက်မှမသိလိုက်ဘူးအဲ့ဒီလိုဖြစ်တတ်ပါတယ်နော်အဲ့ဒါကြောင့်မလို့မျက်လုံးမှိတ်ထားပြီးတော့ဉာဏ်ကိုအတတ်နိုင်ဆုံးစူးစိုက်နိုင်ရင်စူးစိုက်ပါအဲ့ဒါလို့မစူးစိုက်နိုင်ဘူးဆိုရင်တော့မျက်လုံးဖွင့်ပြီးတော့နာတာကအကောင်းဆုံးပဲမှန်ပါဗျာဒါတရားနာတဲ့အခါမှာဘုန်းကြီးတို့တရားနာဖို့နာနေပေါ့နော်မှန်ပါဗျာအဲ့ဒါကြောင့်အလုပ်ပိတရားနာတယ်ဆိုပေမဲ့မျက်လုံးမှိတ်ပြီးတော့ခန္ဓာကိုယ်ဉာဏ်စိုက်ပြီးတော့နာနိုင်ရင်ကောင်းပါတယ်အဲ့ဒီလိုမှမနာနိုင်ရင်မျက်လုံးဖွင့်ပြီးတော့အဲ့ချင်းစိတ်မပေါ်အောင်တွေ့ဝေတဲ့စိတ်မဖြစ်အောင်တတိလေးထားပြီးတော့ဂယုစိုက်ပြီးတော့နားထောင်ပါဂယုတစိုက်နားထောင်တာကတတိကြိုးစားနေတာကဝရိယအဲ့ဒီလိုဖြစ်တော့စိတ်ကလေးကတခြားတစ်ပါးမရောက်တော့ဘူးကြားလဲရတဲ့အတန်းစကလုံးရဲ့အတိတ်ပဲအဲ့ဒီပုံမှာပဲစိတ်ကလေးရောက်အဲ့ဒီလိုရောက်နေတာကသမာဓိအဲ့ဒီလိုသမာဓိလေးရောက်နေတော့မှတစ်ချိန်နဲ့တစ်ချိန်စကလုံးတစ်လုံးပြီးတစ်လုံးနားထောင်ရင်နားထောင်ရင်နဲ့အတိတ်ပဲလေးတွေသဘောပေါက်လာအရင်ကသဘောပေါက်ပြီးသားဆိုရင်လည်းပို့ပြီးတော့သဘောပေါက်လာသဘောပေါက်တာကပညာပေါ့နော်သဘောပေါက်တာကပညာဘုန်းကြီးတို့ဝိပဿနာတရားဟောတယ်ဆိုတာဟာတုတ်တန်တရားဟောတယ်လို့တပုံစံတယ်စကလုံးထပ်တူထပ်မြဟောလို့မရဘူး။ဘာဖြစ်လို့တော့ဆိုတော့ဒါကြက်ထားတဲ့စကားမဟုတ်ဘူး။နော်။ကြက်ထားတဲ့စကားမဟုတ်ပေမဟုတ်တဲ့အတွက်ဒီအကြောင်းအရာကိုပြောနေတာချင်းတူပေမဲ့ဒီတစ်ချိန်ပြောတာနဲ့နောက်တစ်ချိန်ပြောတာဟာစကလုံးချင်းထပ်တူထပ်မြမဖြစ်နိုင်ဘူး။အဲ့ဒါကြောင့်မလို့ထပ်ခါတခါနားထောင်မယ်ဆိုရင်တစ်ချိန်နဲ့တစ်ချိန်နားလည်းမစွန့်ရည်လေးတွေပို့ပြီးတော့မြန်မာလာတတ်ပါတယ်။သဘောပေါက်လာတတ်ပါတယ်။အဲ့ဒီလိုသဘောပေါက်လာခြင်းကိုဉာဏ်လို့ခေါ်တယ်နော်။
Arajang, wibadana lobi dia najare niyama, tadi bayame, tamari bayame, pinya bayam. Hari dia tau mione bizoma, wibadana lobi dia najaya jona bare. Tachin natang ro miuro ayada kambiro, natang ro mepi pupo no. Wibadana dia tara ayada siyao, pioni de dia moho babu, tana jai dia moho babu, nyan jai dia ba. Ada mana? Tena tabone taya mu tabone kanza luro ba ma kanza dia mesibu. Babi loro dia guga tena aja dia maholo ba be. Toto nya ni negaro na taunye na taunye na taunye ne. Aye nonga mati dali rile di lare aye nonga tibi dali rile be bobi do sisi lene tabo bo lare. Adui lili jepian lare adik lili jepian lare. Nyanyi negara ha dehau bala dehau bala di luar kita apa no? Dan aja dia mahu, baca dia le, nyaja dia apa di luar itu macam apa? Kami dapat. Poin lo di ni so ini leh mahu siapa bi? Wibadana dia gule, sengai sengai sengai, tapi bi ne mende lagi le. Nyanyi berhore desa dia gule singe singe, tapi bini mieden lagi ada. Apa yang mieden lagi ada, no? Apa yang mieden lagi ada. Tapi kalau ibadat nalu dia gule mieden bidadlu. Tapi kalau desa dia gule mieden bidhare. Tapi jamu lo mana ni lebay naja yare ibadat nadi yane. Nyanyi bay naja yare desa dia ha di cahsi mahobu adurube. Aduh-duh be, no? Ajaran yang lekau punya mesti mendalik kuat bicara. Tapi me cuci lah ya, no? Aduh-duh be. Negeri hore dia kalau nyanyi hore dia kau taupan pisi de. Nyanyi hore dia kalau negeri dia kau taupan pisi de. Hari ni mula kau dekupi deku, seka-seka, naja tau meli lah tau mesoye. Punya lo perida di ti jene, wibadana lo tu bori pipi wawa. Ti nai balik melu punya lo dulu be, jusa bare, no? Kami dapat poniru, Yesus bilaga dah, Brahma asyukan dia aku Yesus bilpire. Na hari asyukan dia aku, Surya ni ama Shiva Shuni, mampung mani Yesus bilpire. Na hari lo Surya ni ama kan yuwa me kan yuje, ngamobu ngausa mobu nganam saibu. Erana bandarlo maneka deiti ya tabori, adoli miamia biobi bare no. Wibadana Surya pogo dia di. Amin mampu luar. Amin mana aku tambah diti luar. Nian luar luar. Wisa luar luar. No. Hari itu nian sore. Tapi apa tambah diti sore. Makannya amil ini cima. Saji kerja mangu cima. Minole be. Mangu mema bo. Mabula. Aku luoji si de. Luri miaji si de. Hari luri miaji de ma. Hala, ko syajene pokodiya ko lai syame soye, masyageng grega, ko syame pokoye, ane yedha, pangmantara, hodya sare, awo sa, dhari ko, jodeng bido, tiyong, lo bida yare. Hari lo mati matapu so lai chi, ko syajene pokodui pahamala? Yoni da ko, mabula. Orang kau syajinnya pokok ye, amida sulam, amida, amida misulam, amida mi, ada juga apa yang khaman je, bila bomban naga belu, belu usah thare, payang payang, ada laut di diri jaja di thay, syara, mula bula luar, ada lo mampu deh ye no, sewi sewabe, mula, mula kau doare, lisa, piolai de, lisa dah piolai bime, hari jago ane dah kau jodin biro. Jangan matang syara melalui babu. Jodoh mila di tangan syara melalui bulalui la. Adi tu boleh matang bono. Kuji jenaka yonan brahma. Ada mana? Yonan brahma kuji jenah. Yonan brahma ajaung guma. Jodoh itu matang busoye. Dan ego tangji lebe. Yonan brahma tuh naik bama la. Yoni la. Pinjana brahma yoni la. Asyukam hoda diyan eh. Asyukam hoda diyarui. Yoni deh, ada mula.
Arilo yoni re dwe ko sha jene ko di jene ko ji jene yona parama ko lolo no di bo mala ba po no aku parita re ko ji re ka ja ro ko di jene po ko ko jo tin pi do ayue sa anitha awo ayang ho sa sin yin bon jo tin ti tha me so yin pyong na ji le de ka ma a long ma myin mu la myin la သောသောအဲ့ဒီတက်ကမှလက်ကြည့်လိုက်ရင်ခန္ဓာချင်းမှာပဲကိုကြည့်ခြင်းတဲ့ပုဂ္ဂိုလ်တန်ကနေမတွေ့ဘူးလားတွေ့ကြည့်ခြင်းတွေ့ပါမလားတွေ့ပါပါဘုရားကြည့်ခြင်းတော့ကိုရှာခြင်းတဲ့ပုဂ္ဂိုလ်တွေလည်းပါမယ်မရှာခြင်းတဲ့ပုဂ္ဂိုလ်တွေလည်းပါမယ်သို့သောကိုရှာခြင်းကကိုကြည့်ခြင်းကဒီပုဂ္ဂိုလ်ပါပဲဆိုတာကြိုတင်သိထားတဲ့ကြိုတင်ပြီးတော့သတ်မှတ်ထားတဲ့အတွက်ကိုမရှာခြင်းတ
အဲ့ဒီလိုပဲကိုယ်ကရှိဝမှာကဒါယုတ်တရားနန္တရားခန္ဓာတရားအဲ့ဒီယုတ်တရားနန္တရားခန္ဓာတရားကဘယ်လိုသဘောရှိတယ်လဲယုတ်ကဖော်ပြတဲ့သဘောရှိတယ်စိတ်ကတိတတဲ့သဘောရှိတယ်ဝေဒနာကခံစားတဲ့သဘောရှိတယ်ဟုတ်တယ်မလားခန္ဓာ၅ပါးလို့တော့ဟောထားတာပဲဒါပေမဲ့လို့လည်းပဲမာသရိပ္ပဏာသုတ်တံပါဠိတော်မှာမြတ်စွာဘုရားသခင်ကတော်မြတ်ကြီးက တကယ်ရှိဝမယ်ရှိခန္ဓာရကိုတမ္မပိရခါကြတော့ကာယဆိုတဲ့ရုပ်ရဲ့ဝေဒနာရဲ့ခံစားတဲ့ဝေဒနာရဲ့သိတဲ့စိတ်ရဲ့ရေပေါ်ရသဘောဓမ္မရဲ့ဒီလေးမျိုးပဲတမ္မထားတာဟုတ်တယ်မလားစတေသိက်တွေ52ပါးရှိတယ်ဆိုပေမဲ့အကောင်လုံးလိုက်ကြည့်ဖို့လိုသလားလိုပါဘူးခင်ဗျာမလိုပါဘူးเนาะ စေတသိက်တွေ59နှစ်ပါးအကောင်လုံးကြီးနိုင်မှဝိပဿနာဖြစ်ရမယ်ဆိုရင်အဲ့ဒါလောက်အထိနားလည်းမထားတဲ့ပုဂ္ဂိုလ်ဝိပဿနာပဲဖြစ်မလဲဒီလောက်အထိနားလည်းဖို့လိုသလားလိုပါဘူးခင်ဗျာမလိုဘူးเนาะစေတ မြတ်စွာဘုရားကတော့အကောင်လုံးကိုသူလိုက်ကြည့်တာပဲမိမိတဏ္ဍသရဝတဏ္ဍเนาะမိမိတဏ္ဍသရဝတဏ္ဍဣဇဒတဏ္ဍပရိဒတဏ္ဍဟောဒီကဘာကြီးဟောဒီစကြဝဠာကြီးဒီထဲမှာရှိတဲ့ပုဂ္ဂိုလ်တွေအားလုံး30ရဘုံမှာရှိတဲ့ပုဂ္ဂိုလ်တွေအားလုံးအချာအချာသောစကြဝဠာမှာရှိတဲ့ပုဂ္ဂိုလ်တွေအားလုံးအဲ့ဒီဟာတွေအကောင်လိုက်ကြည့်ပြီးတော့တို့ရဲ့တဏ္ဍမှာရှိတဲ့ရုပ်တွေနဲ့ဒီအကောင်လု
ဖြစ်နေတယ်မှာပါပါတယ်เนาะကျန်တဲ့ယဟန်မထေရ်မြတ်ကြီးတွေအဲ့ဒီလောက်ထိအသေးစိတ်ကြီးတယ်လို့မပါဘူးရဖိုင်းတော်ပရိသတ်တွေကအရှင်သာရိပုတ္တလောက်လည်းညာကြီးတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးအရှင်သာရိပုတ္တလို့လည်းပဲเนาะအေကတဝကအဖြစ်နဲ့ရင်မှတ်ထားတဲ့ပုဂ္ဂိုလ်တွေဟုတ်သလားမဟုတ်ပါဘူးเนาะမဟုတ်ပါဘူးဒီတော့ဒီလောက်ထိအသေးစိတ်ကြီးဘူးမလိုဘူး အဓိကထင်ရှားတဲ့အရှုခံကိုကြည့်နိုင်ရင်လုံလောက်ပါတယ်မြတ်စွာဘုရားသခင်ကရောင်မြတ်ကြီးကမာသရိပဒနာသုတ္တမအဓိကဖြစ်တဲ့အရှုခံတရားဘယ်နှမျိုးပြတော့၄မျိုးဘယ်နှမျိုးလဲ၄မျိုးပါနံပါတ်၁ကပါလဲကာယဆိုတဲ့ရုပ်ဖောက်ပြတဲ့သဘောနံပါတ်၂ကဝေဒနာဆိုတဲ့ခံစားတဲ့သဘောနံပါတ်၃ကစိတ်ဆိုတဲ့သိတဲ့သဘောဟုတ်တယ်မလား ပြောမယ်ဆိုဒီသုံးမျိုးအဓိကပဲစတသိက်တွေဘယ်လောက်ပဲမြန်မြန်စိတ်တွေဘယ်လောက်ပဲမြန်မြန်နော်ရုပ်စရတဲ့နေရာမှာလည်းပဲပတ္တဝိတ္တအဘောဒတ္တတိဇောဒဝါယောဒတ်မဘောလေးပါးကအဓိကဒါလောက်ဆိုရင်လုံလောက်တာပဲဓမ္မနိပ္ပန္နအနေနဲ့ဓမ္မကိုရှုဆိုတာကခန္ဓာ၅ပါးလုံးကိုပေါင်းရှုလို့ပြောတာပေါင်းရှုလို့ပြောတဲ့သုခရေကိုကဘုန်းတော်ပရိသတ်တွေစဉ်းစားကြည့်စမ်းအသေးစိတ်တစ်ခွင့်ချင်းတစ်
mala. Along with Chong on Bido Jivalo Solode. No? Rachong on Bido Jidaga Dama. Tijan in a Jimesoye. Yo ye, say ye, with an eye. Toby. No? At these Tinu malare. Tayari, to Kuji, Jinaima. We better not Pietam, Hobabu. Adalau Jina ye. We better not Pietabare. Mabula.
Hobby, Adelogina, Wibadana Pides, or Point of Ridadiga, Dine, Giamaga, Didomio Gotigabe. Parile, Yo ye, say ye, Wurenaye, Otamola, Aragodiga Tajiamabe. Adido, Yo ye, say ye, Wurenaye, Didomio Gotiga Tajimesero, Yo ye the Bogo Naleame. No, Yopsha Bongo Naleame. Yopya Bongo Naleame. Dilomala, Wurenan and Badayele, Wurenapi Bongo Naleame, Wurenasrago Naleame, Wurenapi Dago Naleame, Wurenapi Bonigo Naleam. Say so lady dame, say sora Belodias Rago Naleame, say di Piedago Naleame, say di Piedaragole Naleam. Paluhago Piedelo Core, Paluhago Piedelo Core, Diloli Naletayame, no? Arilo Naleta on Pilo Lide, go Shuyame, go Giame, Ashugandia, go Sodo Grega, Judimbi, Chichinye, the Boma Bahula Bautala Arilo Bautare, Arilo Bautaji, Point of Ridadi, Giara, Mulebula Luela Arilo the Bautara, Gila de Cajaro, to the Bolly Dwilla Danaka, Daga Jobe, Daga Wurenabe, Daga Sebe, Tambido, the Yara Bono Rido. Majig and Grega Jodin Bido the Yolo Pagoloya Male, Yodo, Renato Sedu Ye, the Borigo the Yolo. Adi the Borig the Ye, Madila, Madila. Did a Madi so de Adiha. We better not shuma, Luadala, Mashugan Grega, Luadala. Mashugan Grega, Madilego, the Bobo Tabo, Luabare. Hadamona. We better not Mashugan Grega, Madi on Josa. Amadi or Josa ye Amadi Kissendore. Pechemar Grega Kissing Tayamale. We better not Mashugan Grega Kissing Tayam. No, we better not Mashugan Grega Tama Deity Pietabo Lore. We better not Mashugan Grega Tama Deity Pietade so ye Deity so de Tagaya Deity and Mammy Massimuda Senna. Pitching Grega Sinia Male. We better than Amishuk and Grega Siniame. A mammy and a diddy, Kissiniame. Dagobe, we better than Amishuk and Diddy Pio. Dilubiora Mala. We better than Amishuk, eh? Diddy Piotra Babiorale. We better than Amishuk and Grega. A mammy and a young lady, Shinta, Peshata. A mammy and a me, Pio, Judata. Mogula. Daga, my mother, a mango jodin di tama, de gay shure kajaro, di mango tambido, mime. Gomishag and Grega, Ludioya, bomadra jodin di tama, shareka di boko basrago, tanda mama jilu yame, ariloma jodin di medaye, beboko babesra, sawizuane, didi jaja tamalumiabu. Arilobe, Mishugan Grega, Yosraga bello, Nazraga bello, Sega bello, Sridega bello. Ari Diago Jodin Bido, Tita Mesoye, Shude Kajaro, Ari the Bolly, do it like Danet Bene, Hadaga Yodiali Bala, Hadaga Nandiali Bala, Daga Se Bala, Daga Sidi Bala, Naga Pogo Tadavalu, Sosoga Tinide, Tapogo Tadava Mobala, Dangane, the Bomb of Babula Bala, Jodin Bido, the Bob Bautalu, Agu, the Bob Bautabo. Jodin Bida, the Bomotave, the Bopomotavene, Soto Grega, Pogololo, Tatavalulu, Nalulu, Tululu, Yajalulu, Mimalulu, Duga Nadalulu, Chitlunga Nadalulu, Arilu, can you just sit high? Together, Nada, the Bot doing down ma, Duga Nades Resue, my Piapu, Nanades Resue, my Piapu, Papillo, my Piautale, Nasure, Soto Grega, Gain on, Shin on. Lomatalo. Hodamula Pogo Tadavang Azure Swego, Soto Grega, Gain or Shea, Lomatare Cajaro, Together Nada the Volley Dulare Kama, Pogo Lulu, Tadavalu, Nalulu, Dubonga Chile Lulu, Dilutinabo, Dajamalu, Judy Shininago, Judy Shinta. No? Dajam Honyuga Bioreli, Kanja and Nebulu, can you amule? Namobu, Nausamobu, Nanamasabu. Ari logo sita machine on lota. Hodamola. Kami da vino shi, can you amet the body at the mu dibi?
Gamobu, Gauzamobu, Ganamasabu. Giamaga, Yona. Giamaga, Satamaka, Yamaka, Ujaga, Gamobu, Gauzamobu, Ganamasabu. Hobino, the Bobby. Tabby not the same, Yome. Mien yame, a mienga. Palumia maro. Giamaga, Yona, Yonago, mien ye, Yonago, Gibido. Yona laute, mienye, lonobila. Malona debu. No? Giamaga, yona, hobi. Giamaga, yona, yona go, yona lo. Yona go, miano, ginevi. Gilo le, mienevi. Pogotava, mobusra go, let the bobo navy. Tabi me, pizon villa. Ma pizon debu, no? Ma pizon debu. Pavilo don, soro. Yona go, mien yone. We better now, my pitibu. Honomola, Madano, Barale, Yon Nango, me yone. We better now, my pitibu. Yon Ben Nambello, the Bobo yone. We better now, my pitibu. No? I go not on upon you, Barale, Yona Badalo, Jordan Dirayama, don't ye? Barale, oh, da, yo ye the Bolly Babe. Oh, did you love Shilada, Yoga Lipshidada Babe? Oh, did you love Hagara, Yoga, Tiagali, Pietuada Babe? Panachet, the Bobo Tayamale? Gona, Gamobung, I was a Mobudraga, Jordan Vida, can you yame? Can you jet go Biora? A go Bioraga, the Bob Pau Yame, the Bobo Chaco Biora. Hademola. Yoga, the Bobo Yame? Pillara lia de chamobu, gamobu, bogotabamobu, yogli, pillara babesra, the boboam. Piatara gale, yogli, piatara babesra, the boboam. Panagele, don't ye? Paliluro, idiru ban, idiru bada, the moodio, idiru bada, atengamo, diru yoradago, no? Jana canari let it, I may bo. Call me davi, eh? Idiru ban, yogi agali, the bobo yam, eh? Idiru bada, the moodio. Pillara regale, Yodia, Babu, the Bobo Ame. Idiru Bada, the Mu Atengamo, Piatara regale, Yodiagari, Piatara Babelu, the Bobo Ame, Suro. Ari the Bobo Chet, though Murema, Piedale Bade, Piedale Bade. Hadamana, the Jamalo Ponido, we better not people so in Pipia Miema, we better not Piede Parele. Joya the Bogo, the Bobo, you know, we better not Piedebu. With another Bobo Yone, we better name Pidebu. Sego the Bobo Yone, we better name Pidebu. Pietagole the Bobo Yame. Pietagole the Bobo Yame. Erama, we better name Piede. Dilomola. The Riverana, Madri Banana Dodan in a Gilame, so in a Didame. Shibaima, no, Jodobo, Nanabori, with another body. Jibu, Piachinga, Hobidare. Together we better name Piame, Banjara, oh. The Muria, the Manu Badiwa. Kaya the me we heredi. Oya the manu badiwa, kaya the me we heredi. Yodi agri goji. Pshed the body meonji. Pied the body meonji. Wurana dinya sari. Wurana dia, say the arego chi in leve. Pshed the body go meonji. Pied the body go meonji. Dilo didi jaja hotara. Hadamala. At a bear sing with yinumi hotarale. We bat the na sing with yinumi hotara. Dido. Tadipanagaina, Yoga Yomadi, the Nangonamadi, the Buddha Bumadi, Ira Imadi, Nara Namadi, Jena Jamadi, Pogodadwa, Mobusra, the Bobo Navy, Dabime, Arilo Tide, a senso ye, the Mata same as she did. We want the Nazi Hobila Narago Nara, ma Narago Nare, lo, Dide, Cindy, the Madasina, we want the Nazin. The Madasin, as she did, no? Jinago Jinama did as in the Tamarasina, we better as in a Tamarasin Meshi did, no? Pinago miele, the Matabe. But a mago miele so in lebe, Tala the Matasin Meshi did, Mobula. Pinya by Mimi, Brahma by Mimi, Tuya the Bawago, the Bawa die, Dide, Susa Vido Jinine, Arias in the Matasin. We better not jar of bay, change Yama, we better not be dog. Pshida, Pyadago, Miema, Vibadana. Mabula. Pshida, Pyadago, Miema, Vibadana. The Muria, the Manu Badiwa, Gaya, the Mewi Heredi.
ဖြစ်တဲ့သဘောတရားကလေးကိုကြည့်ပြီးတော့ကာယသမိယုတ်တရားပေါ်မှာဝေရတိကျင့်သုံးနေရမယ်ဝေရမနုပါတိဝါကာယသမိကာယဆိုတဲ့ယုတ်တရားမှာဝေရမနုပါတိပြတ်တဲ့သဘောတရားကလေးကိုကြည့်ပြီးတော့ဝေရတိနေပြီပါဖြစ်တဲ့သဘောပြတ်တဲ့သဘောမြင်အောင်ကြည့်ပြီးပါအဲ့ဒါလို့မြင်မှဘာဖြစ်လဲဝိပဿနာဖြစ်တယ်ဟုတ်ပြီနော်ဘာဖြစ်လို့ဘုန်းကြီးတို့ကဒီလိုပြောရတာလဲဆိုတော့ဝိပဿနာဆိုတဲ့စကားလုံး
ဘုရားအပြက်ကိုမမြင်ဘဲနဲ့အနိစ္စလည်းမမြင်ဘူးဒုက္ခလည်းမမြင်ဘူးအနတ္တလည်းမမြင်ဘူးเนาะအပြက်ကိုမြင်မှအနိစ္စဒုက္ခအနတ္တမြင်တယ်ပြတ်တယ်ပြတ်တယ်ပြတ်တယ်ဆိုတာကမဖြစ်ဘဲနဲ့ပြတ်တာဟုတ်ရဲ့လားဟုတ်ပါဘူးဗျာဖြစ်ပြီးမှဖြစ်တာအဲ့ဒါကြောင့်အပြက်ကိုမြင်တယ်ဆိုရင်အပြက်ကိုမမြင်ပေမဲ့မြင်တယ်လို့ပဲခေါ်ရမယ်ဟုတ်ဘူးလား ယောဂီတွေမှာတခါတခါရှုကြည့်လိုက်တဲ့အခါကျတော့ဒီထဲမှာဟိုကျေကျေနနာရှုဖို့တဲ့ပုံကိုယ်တွေပါပါလိမ့်မယ်နော်တခါတခါအပြက်တယ်အပြက်ပဲမြင်တယ်အပြက်မမြင်ဘူးဒီလိုမဟုတ်လားတခါတခါအပြက်ပဲမြင်တယ်အပြက်မမြင်ဘူးဒီလိုရှိသေးတာကောနော်ဖြစ်ပြဖြစ်ပြဖြစ်ပြလို့သာဘုန်းကြီးတို့ကပြောနေရတာတခါတခါဖြစ်တာပဲတွေ့တယ်အပြက်မတွေ့ဘူးတခါတခါပြက်တာပဲတွေ့တယ်အပြက်မတွေ့ဘူးဒါကိုယ်ထင်ပေါ
ဖြစ်တာကိုမြင်တယ်လို့မထင်ဘူးတကယ်တကယ်ယောဂီတွေကပြတ်တာကိုမြင်တယ်လို့ထင်တယ်ဖြစ်တာကိုမြင်တယ်လို့မထင်ဘူးဒီလိုလဲအမျိုးမျိုးမရှိဘူးလားရှိအဲ့လိုရှိတဲ့အခါကျတော့ဥပမာဖြစ်တာကိုမြင်တယ်လို့ထင်ရင်နော်ဥပမာအပြင်ဘုန်းကြီးတို့ပရိသတ်တွေဟာလားဥပမာအပြင်ကိုယ်အိမ်ဘောကနေပြီးတော့ကိုယ်အိမ်ရှိကလမ်းမကြီးကိုကြည့်နေတဲ့အခါကျတော့မတော်ကားကလေးတွေတစ်ခုပြီးတစ်ခု တစ်စင်းမတစ်စင်းသွားတာမတွေ့ရဘူးလားတွေ့ရလားတွေ့ရတယ်နော်မျက်စိကရှေ့ကိုလည်းမကြည့်နဲ့နောက်ကိုလည်းမကြည့်နဲ့ရှေ့တက်တက်ကိုစိုက်ကြည့်ဟုတ်လားအဲ့ဒါလိုစိုက်ကြည့်လိုက်တဲ့အခါကျတော့မြင်ကွင်းထဲမှာဘယ်လိုဖြစ်လာမလဲမော်တော်ကားကလေးတစ်စင်းဝင်လာတယ်နောက်တစ်စင်းဝင်လာတယ်နောက်တစ်စင်းဝင်လာတယ်တတိမထမိဘူးလားပုဂ္ဂတိနေရာလေးကြည့်နေတာလေဟိုအထိလိုက်ကြည့်မယ်ဆိုရင်ဒီမော်တော်
ကိုယ်ကစူးစိုက်မှုကအတိတ်တွေဝင်လာတဲ့မော်တော်ကားစီကိုရောက်နေတာကိုမဟုတ်လား? အဲ့ဒီလိုရောက်နေတဲ့အခါတော့အသေးသေးဝင်လာတာတွေ့တယ်အသေးသေးဝင်လာတာတွေ့တယ်အသေးသေးဝင်လာတဲ့ဆိုတာဒီလမ်းမှာပေါ်မှာအဟောင်းဟောင်းသောကားတွေရှစ်ကိုရောက်မသွားဘဲနဲ့နောက်ထပ်အသေးတွေဝင်လာနိုင်မှာမလားဒါကိုစဉ်းစားကြည့်လိုက်မယ်ဆိုရင်အဟောင်းမရှိတော့တဲ့နေရာမှာအသေးကဝင်လာတာဒီလိုမဟုတ်လားဒါအသေးသေးဝင်လာတာမြင်သောအားဖြင့်အဟောင်းဟောင်းတွေမရှိတော့ဘူးဆိုတာကိုလည်းအလိုလို တဘောမပေါက်ရဘူးလားပေါက်ရမလားကိုယ်စိတ်ကအဲ့ဒီကိုမရောက်ပြီမဲ့သဘောကတော့အဲ့ဒီအတိုင်းပဲအဲ့ဒီလိုပဲဟာနာတယ်တို့ကြကျင်တယ်တို့ကြကြိုက်တယ်တို့ကြပူတယ်တို့ကြအေးတယ်တို့ကြအနာပြောက်သွားပြီတို့ကြအတန်ကလေးကြားတယ်ဟာတို့ကြအနံကလေးနံတယ်အမျိုးမျိုးကအသေးသေးတွေကိုသတိထားမိနေတယ်အဲ့ဒီလိုအသေးသေးကိုသတိထားမိရင်အဖြစ်တွေမြင်နေတာပဲမဟုတ်လားအဖြစ်ကိုမြင်တဲ့အခါမှာသတိထားမိတဲ့အရာ
ปัญญาเนี่ยด้วยไม่มีบ่เว้หลุเด้เนาะดาริกะยกส่วนเองแล้วยกนั้นส่วนเองแล้วนั้นถ้าตะบาวะเตยะตะคู่เว้ตะบาวะเตยะนี่ดิตะบาวะเตยะนี่ดิอะเตเตผิดละเด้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 อะเด้หลอกตะบอปอกหลุอะไรนี่ก็ใส่จิเสกะติชะไม่ด้วยเนี่ยติชะตะบาไม่ยอกสิเนี่ยอะไรนี่ก็ใส่จิละเลยอะเตเตผิดละละเลยด้วยละพี่
ဆိုတဲ့အခါကျတော့အတိတ်တွေဖြစ်လာပြီဆိုတဲ့ကိုကအဟောင်းအဟောင်းသောသဘောတရားတွေနေရာဖယ်မပေးဘဲနဲ့အတိတ်တွေသောသဘောတရားတွေပေါ်ကွင်းရပါမလားအဟောင်းအဟောင်းသောသဘောတရားတွေနေရာဖယ်ပေးလို့ဒါလည်းရင်အတိတ်တွေသောသဘောတရားတွေကပေါ်ပေါက်လာရတာဖြစ်တဲ့အတွက်အတိတ်တွေသောသဘောတရားကလေးတွေဖြစ်လာတာမြင်နိုင်မြင်နိုင်မြင်နိုင်အဟောင်းသောသဘောတရားလေးတွေမရှိတော့ဘူးဆိုတာကို တဘောပေါက်လိုက်ပါမဟုတ်လားအသေးသေးသောသဘောတရားလေးတွေပေါ်လာတာကအဖြစ်အဟောင်းအဟောင်းသောသဘောတရားလေးတွေမရှိတော့ဘူးဆိုတာကအပြဲဒီတော့အဖြစ်ကိုမြင်ရင်ဖြစ်ပြီးတဲ့တရားတွေမပြတ်ဖက်နဲ့နောက်တစ်ခုစားထုတ်ပေါ်လာပါမလားပါပါဘုရားအဲ့ဒါကြောင့်စားထုတ်ပေါ်လာတာအသေးသေးဖြစ်လာတာမြင်တိုင်းမြင်တိုင်းအဟောင်းအဟောင်းသောသဘာဝတရားတွေမရှိတော့ဘူးဟုတ်တယ်မဟုတ်လားဘုရားသားလည်း ပြတ်သွားပြီပြတ်သွားပြီပြတ်သွားပြီလို့လိုက်စဉ်းစားမနေနဲ့လိုက်ရှာမနေနဲ့เนาะလိုက်ရှာမနေနဲ့ဘယ်လိုဟာလေးကပြတ်ပါလေဘယ်လိုပြတ်သွားတာပါလေစဉ်းစားနေစရာမလိုဘူးဝိပဿနာဆိုတာလိုက်စဉ်းစားနေရမှာမဟုတ်ဘူးမြင်တာကိုကြည့်ကြည့်ရင်သဘောပေါက်ဟုတ်ဘူးလားလိုက်စဉ်းစားနေရမှာမဟုတ်ဘူးเนาะမြင်တာကိုမြင်တဲ့အတိုင်းကြည့်ကြည့်ရင်သဘောပေါက်လာလိမ့်မယ်သဘောပေါက်တာကညံဟုတ်တယ်မလားအဲ
widet. Ari widet ya tamatenga ba akong la bisoye lolo the bobo la leme the bobo daga pinya tamadeti. No? Ari da agulo joden di dare pibia garo yada prinya dine dide pibia de gera chilo dide di jaro didena prinya dine dide pibia. Ari chenjara widetana pibi bo. Ademola. Araja pidago miyaji. ဖြစ်တာကိုမြောင်ကြည့်ကျင်းကျင်းကျင်းနဲ့ဖြစ်တာလေးတွေတန်းစီလာတယ်တခုပြီးတခုတခုပြီးတခုတခုပြီးတခုနောက်တခုနောက်တခုနောက်တခုမတော်ကားလေးတွေကြည့်နေသလိုအဲ့ဒါလေးတွေကိုကြည့်နေရင်ကြည့်နေရင်ကြည့်နေရင်နဲ့စေတကဘယ်လိုသဘောပေါက်လာလဲဟောဟောင်းနေမရှိတော့ဘူးဟုတ်တယ်မလားအဟောင်းနေမရှိတော့ဘူးဆိုရင်ဘယ်ရောက်သွားလို့တော့ပြတ်သွားပြီပေါ့အတိတ်ကဖြစ်တာအဟောင်းကပြတ်တာဖြစ်တာနဲ့ပြတ်တာ အဲ့ဒါဖြစ်ပြပဲပေါ့မဟုတ်ဘူးလားအဲ့ဒါဖြစ်ပြပဲဖြစ်ပြမြင်ရင်အနေစာလည်းမြင်တယ်ပြတ်တာမြင်တဲ့အတွက်အနေစာမြင်တယ်အဲ့ဒီအဖြစ်နဲ့အပြတ်တည်းတဲ့အမြဲတမ်းဖောက်ပြန်ပျက်စီးနေတဲ့အခါကြတော့ဖြစ်ပြကိုကြည့်နေတဲ့ပုံကိုဖြစ်ပြကိုလက်ခံထားရတဲ့ပုံကိုရဲ့တန်တမ်းမှာကိုယ်ပိုင်ဆိုင်ထားတဲ့ပိုင်ဆိုင်တယ်လို့ထင်ရတဲ့ပြစီကလေးတွေကအမြဲတမ်းဖောက်ပြန်ပျ
ခိုင်းထားတဲ့ကလေးတယောက်ခိုင်းမို့ခေါ်ထားတဲ့ကလေးတယောက်တို့ကြရင်မှားရင်တို့ကြရင်မှားရင်တို့ကြရင်မှားရင်တို့ကြပကံကလေးပောက်ခွဲလိုက်တို့ကြစုံကလေးကျိုးလိုက်တို့ကြဘာဖြစ်လဲညာဖြစ်လဲဆိုအကျဉ်းကျဉ်းနဲ့ကိုဒီကလေးနဲ့ပတ်သက်ပြီးတော့ဘာဖြစ်လာလဲစိတ်ကောင်းလာတယ်မဟုတ်ဘူးလားမထွက်တာလို့သာခိုင်းထားပါပဲစိတ်ကတော့ကောင်းလာတယ်အဲ့ဒီသဘောမျိုးပဲ ခန္ဓာကိုယ်မှာဖြစ်နေတဲ့သဘောဝတရားကလေးတွေကိုကျင်းကျင်းကျင်းနဲ့ဟာပြတ်သွားပြီးပြတ်သွားပြီးပြတ်သွားပြီးအမြဲတမ်းတွေ့နေတဲ့အခါကျတော့သူနဲ့ပတ်သက်လို့တဏှာသဘောအာလယသဘောကံ့ညိတဲ့သဘောတွေ့တာတဲ့သဘောကင်းလာတယ်မဟုတ်လားအဲ့ဒီလိုကင်းလာတာဘာကြောင့်ကင်းလာသလဲဆိုတော့သူ့ရဲ့ဘယ်လိုခေါ်မလဲဆိုတော့ခုနလူအနေနဲ့ပြောရင်တော့အသုံးမကျမှုပေါ့နော်ယုံနာသဘောအနေနဲ့ပြောမယ်ဆိုရင်
ဒုက္ခဘာမှမရှိဘူးနေသက်เสียဘာမှမရှိဘူးဘာမှမရှိတဲ့ဟာကြီးငါပိုင်ဆိုင်ထားရတာငါကိုဒုက္ခပေးမယ်အရာကြီးပဲဒုက္ခဟုတ်တယ်မလားဖြစ်ခြင်းပြည့်ခြင်းနဲ့လူတယောက်နှိမ့်ဆက်တယ်လို့မျိုးမနှိမ့်ဆက်တော့လည်းပဲနှိမ့်ဆက်တကယ်တော့ကိုယ့်ရဲ့စိတ်ခံစားမှုလေးကိုဒုက္ခပေးနေတဲ့အရာမို့လို့ဒုက္ခဟုတ်တယ်မလား ဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတယ်ဆိုတာကဒါကမြန်မာလူအလိုရကိုဘာသာပြန်လာတာပေါ့နော်အမှန်ကတော့ပိလနဲ့ထေနာဒီလိုဆိုတာကိုအများကနှိမ့်ဆက်နေတယ်ဘုလုကောနှိမ့်ဆက်တော့သူ့ကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်ကိုနှိမ့်ဆက်နေတာဘုန်းကြီးတို့ပရိသတ်တွေမှာယုံနာမရှိဘူးလားရှိပါရဲ့အဲ့ဒီယုံနာတဲ့ဘုလုကောနှိမ့်ဆက်တော့ယုံနာပိုင်ဆိုင်ထားတဲ့ဘုန်းကြီးတို့ပရိသတ်တွေကိုနှ
Nisama Madiluda, Tukalu Tenida. Aramala, Nisama Madiluda, Tukalu Tenida, Tukalu Tenlo, Tayare, Tamade, Nidade, Dredade, Mianure, Tanari Pinida. Mabula, Nisamana to get Timesoye, Dredade say, Mianure say, Nidade say, Kenabi. Loa, Makone, Dama Nenero, Yoro, Yolarabe. No, Vidaga Dama, Nidora Dama. Parinidaka dhamma sarima no anisaruka nada ko mila visoye viraga ragari kenla ragari kenlare nirora ragari chaulare parinidaka ragari tepibine yodare arita bopo no ara jamolo anisa miye dukha ko lebe alulu mina babe parale Arilam Yelare Kajara, the Pianado Galama. Oh, Hori Yona Diariga, Dilube, Pabiani Rabe, Piacini Rabe, Pabiani Rabe, Piacini Rabe, Soro. Koga Sadarongaro, Ari Yona Diarina Badalo, Ko Luja, Ko Pandi the Lu, Pili Melu, Tine, Agujaro, Ko Luja, Lemapi, Ko Pandi the Lulemapi, no. Koga, Mapopian Pisi Jim Bimetuka Popiane. Koga mabiasi zeji mabiduka biasi de arilu soro anada dabo tepibe na dabo paulare daria anada bala ngapai nule meya bala ngapai nule meya bala sakre gale ngapai pai bala ngalu atai pidale dakuma mashi bala dabo paula ara di chala anada la tido anisa ya doka ya anada ya suraga Point of reader, the Grand Pajado Soye, the Kuji Miniamala, the Pianemia Mala, the Pianemia Mabo, Hodamala, Pejima Miamale, Pipia Minechima, Miam, and a Pipian and Badra Guna Pony, Sagapian Piobame, the Judge of Bogoriga, Piedago Mine, the Judge of Bogoriga, Piedago Drita Mide, Dilamala, Piedago Drita Mida Bogoga Leve, a Piago Drimatami be Melo Leve, a bit they though. Tabawa de Aglidi, Pilara, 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 Asato Lara, Asato Lara, Asato Lara, Bolara, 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 Dalirigo, Gini, Gini, Yene. Now so, oh, Honim Shido. Hodamala, Hom Piadora, Mianailula, Mamilabu, Miano, Miene Beta, Trimatamipu, Mianoajirago, Mobula, Tritaniaga, Tritamiraga Vale, Pitago Tritane, Pieta Trimatamibu. ผิดตากุตริธรรมมีเด้ดาใบแม้อเปกุตริธรรมมธรรมมีเบแม้ผิดลาดาก็จิตวาภิญอ๋อห้องนี่တော့ไม่ရှိတော့ဘူးจีนจีนเนี่ยตะบ่มาปอกพุล่ะปอกล่ะตะบ่ปอกเด้ဆိုใบแม้หลุแล้วเว้อกุหลุจุติญပြီးတော့ลั้นจองไปถ่าหลุตะบ่ปอกลွယ်ล่ะบ่ลั้นจองไปมาถ่าได้ปกโกจ้ะတော့ตะบ่ปอกลွယ်ล่ะลွယ်ပါဘူးตะบ่ปอกไม่ลွယ်ပါဘူးဟုတ်တယ်မလား ကြွရပုဂ္ဂိုလ်ကြီးကြတော့ဖြစ်တာကိုသတိမထားမိဘူးပြတ်တာပဲသတိထားမိတယ်ကြည့်လိုက်တယ်မရှိတော့ဘူးကြည့်လိုက်တယ်မရှိတော့ဘူးပြတ်သွားပြီပြတ်သွားပြီပြတ်သွားပြီဟိုနေရာလေးကတဘာဝတရားကလေးတကူပေါ်လာတယ်လို့ထင်တယ်ကြည့်လိုက်တယ်မရှိတော့ဘူးဟာဒီနေရာလေးကပေါ်လာတယ်လို့ထင်တယ်ကြည့်လိုက်တယ်မရှိတော့ဘူးကြည့်လိုက်တယ်မရှိတော့ဘူးဆိုတာလည်းပဲဒါလည်းယောဂီတို့စဉ်းစားဖို့တော့လိုပါတယ်နော် ဖြစ်လာတာလေထင်ရှားတော့မှတတိထားမိတယ်တတိထားမိတော့မှကြည်တယ်ကြည်တော့မှပြတ်သွားတယ်ဟုတ်တယ်မလားဗါတယ်လေဖြစ်လာတာလေထင်ရှားလာတော့မှတတိထားမိတယ်တတိထားမိတော့မှကြည်တယ်ကြည်တော့မှပြတ်သွားတယ်ဒါဆိုရင်เนาะဖြစ်လာတာလေထင်ရှားလာတော့မှတတိထားမိတယ်တတိထားမိတော့မှကြည်မိတယ်ဆိုတော့ကိုမကြည့်ခင်သူကဘလောက်ဖြစ်ပြီးတော့ ဘလောက်ပြတ်နေတယ်လဲဆိုတာကိုမသိဘူးဟုတ်ဘူးလားအဲ့ဒါကိုကိုပြင်လိုက်သလားမမြင်လိုက်ဘူးဘာဖြစ်လို့မမြင်လိုက်တယ်လဲတတိလွတ်သွားလို့ဘာဖြစ်လို့လဲတတိဖြစ်တဲ့အချိန်မှာကိုကောက်ကြည့်လိုက်တာကိုကောက်ကြည့်လိုက်တော့အပြတ်မမြင်ရဘူးလားမမြင်ရလားမြင်ရတယ်ဒီလိုဆိုတော့ဖြစ်တယ်ကြည့်လိုက်တယ်ပြတ်သွားပြီဖြစ်တယ်ကြည့်လိုက်တယ်ပြတ်သွားပြီကိုစိတ်ထဲမှာတော့ကြည့်လိုက်တယ်ကြည့်လို
သိတာကနောက်ကျနေတယ်
သူကဖြစ်တာကကြိုးဖြစ်နေတယ်ဒါမဟုတ်လားကြိုးဖြစ်ပြီးတော့ကြိုးပြတ်တယ်ဖြစ်ပြီးတော့ပြတ်နေတယ်ကိုယ်တတိထားမိတဲ့အချိန်ကျတော့သူ့မှာအများကြီးဖြစ်ပြီးတော့အများကြီးပြတ်သွားပြီဆိုတော့ဖြစ်ပြတ်မြင်တာမှန်တော့မှန်တယ်ဒါပေမဲ့စိတ်စိတ်မြင်တဲ့သဘောတော့ဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျာမဟုတ်ဘူးခက်ကြဲကြဲပဲဖြစ်တယ်မဟုတ်လားအဲ့ဒါကြောင့်အဲ့ဒီအမြင်ဒီဝိပဿနာတ
ဖြစ်တာကိုသတိမထားမိတော့ဘူးဘာပဲသတိထားမိလဲအပြတ်တွေကြီးပဲသတိထားမိတော့တယ်လိုက်ရှာနေကြလို့သိလားလိုက်ရှာနေရပါတယ်ဆိုကြဲကိုကဒါမဟုတ်သေးဘူးဒီကြားထဲမှာကိုလိုက်ရှာနေတဲ့အချိန်မှာဖြစ်တာတွေပြတ်တာတွေဖြစ်တာတွေပြတ်တာတွေများကြီးကြော်သွားပြီမဟုတ်ဘူးလားအဲ့ဒါဆိုကိုကြံကအလင်းမရောမရှုနိုင်တဲ့သဘောပဲအဲ့ဒီညာဒီရင်ကျက်တဲ့ညာလို့တော့မပြောနိုင်ဘူးတချို့ကအဲ့ဒါလောက်ကိုပဲအ
Chadibu. Nyan yin labi, nyan myan labi, sore kajara, papido. Pieta go the rimatamidobu. Chile de yakane, yakane, yakane. Yakane, yakane, sragale, let shani yamala. Let shani yare sorekoga modibu. Mabula. Let shani yamamabu, papilo. Yodia, Nandia, Kanadia, Ashugandia, Sraga, Mimi, Tandama, Shirama, Nabwa, the Lu, Kana, Dojoli, Jama, Taka, Bodala, Amiram Chinida. Amiram Chinida Mona, Dojama, the boy, Dojama, the boy, Dojama, the boy, Tilopoda Mobuno, Mide, Mite, Aine, Chaunema, Mothe, you are a Kajara, Hala. Mode de Yare Kajara, Moy Momori, Majabulaja Moy Momori Jare Kajara, Moy Mozakali, Moy Zakali, Jibingu, Jalare, Jalare Nerebiane, Jibokli Puadare. Hadamala, Jibokli Puadare, Jibwez Raga Ponido, Sawine Lilu, a Wiley. Hadamala, Ari Wiley Gani, Kad Pianduare, Pido Piaduare. Not a Now you bought a cookale, chare, you were bode. Now you bought a good jar, a bode, you were bode. Gileza. Mode there, you are a chema. Chone mione, I name Mitego Gileza. You bode, dancing it. Be in it. Quala jana. But quala majamu, the piano, you the piano, my be in it. Hodamola. Payaga de Payagani, la yi jiza. You don't go meabu. You don't know meala on go where. Poor like piala, poor like piala, poor like piala. Jibi Momali, Mishibula Gila. I don't know where the Kanagura Malebe, Sugandiari Gale, Polla Piala, Polla Piala, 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 Piala. No, choose the Amashilo, Nata Nia Bari, Nania Bares Rech, Shiko Mishibu. Choose the Amashilo, Lasha Nia Bares Rech, Shiko Mishibu. Rajamudo, choose the Ali Kondalo, Nani Yaresoye, Tamodibu. Choose the Amashilo, Lasha Nia Baresoye, Dale, Modibu. No, Pinidari to the Gap Pin, the Gap Pinidari to the Dreamatamilo, the Gap Pianidari go, Dreamatamilo, Better Itami Malay, Droga, Nama, Jemma, Susia, Lo, Tinidago, Mabula, the Jurijo Yogi Gale, the Jurijo Yogi, Yogi Honey Babe, I do the winner Yogi Honey Bob, Yogi de Garo, Sangamini Minin is a Logrega Nanibi, Teleza Nanibi, Yogi Honey Jaro. Naile, not at the bomb, do it. Naile, not at the bomb, do it. You go. No? Manare, Kajaro, Naro, Nare, Piavare, Sulade, Piavare, Naro, Nare, Sulade, Piavare, Tiny Jare, Pinid, Genale, Yanide, Italia, Ladri, the Marigale, Bizoni, Zero, Toyon, Dion, Narale, Nama, Madido. Madida, Kajara, Babido, Nara, Loma, Machido. Nara, Loma, Machida, Droga, Blue. Pelo Satama, Dwinile. Shuzia Konabi. Hadamala. Shuzia Mishibu. Pashua Mamadibu. Tilopinidago. Pashua Mamadibu. The Tangai Bido. Saujin. Saujinia Bare Sore Guga. Ashugandiari. Ari Echema. Amyaji Chodavi. Mabula. Ashugandiadraga Guna Biodalo. Mietamang. Apo the low. Namini Dominija Mataka boy. Amini lo jamata ka boy, dilo boy da hoya la?
아고로 못되네 요아래 아카마 예빈 보마 모예 바우디 짜네들로 묘 자꽈라 마실라 뻗데 예뻗디야 삐에니라 싸니라 너 그러면 이 따라마래 여우대 난이가 미안한 피니라 자꽈라 고무시부 고마띠라이로다 마시부로 튀냐라 너 나라제나마시예 바시말에 마나마제나시마보 나라제나고 띠니래 아디 나로 젠로 나라 젠하고 띠리래 띠 나라 젠하리 뼈다로 나라 젠에 띠래 띠가 마시러 나라 젠하고 띠래 띠 마시러 부서에 배띠 보라로 배띠 사토라로 마나마젠 부로 띠래 띠 삼토불라 토라 토라래 나로 젠홍가 독하 위레나 안나 뼈다로 독하 위레나 이러면라 위레나를 굽혀로 위레나를 굽 사토니라 고가 사토로 토마 마디레 가자로 바마 마시불로 텐야라보 아마가 허리 요리야야 법야 무가다 마텐샤라 피가옴 피메 난디야야 띠무가로 마시불라 시니라 아리로 요리야 텐샤인 요리야 슈 요리야 마텐샤인 난디야 구슈 위바다나스라 바레 텐샤라 슈 바레레 마텐샤라 라미샤네 텐샤라 구슈 라샤니레 그스라 고가 ตามหมอดีบุเนาะไล่ไม่ชายาบุดิรอะชุกันเตยากะเลริกะกุชิมาตั้นสิญญาออกมาตั้นสิพี่รอผิดละอะไรก็ไม่ออกพั้นบาเนพั้นมะเลตริตมารีเนพั้นญาณเนชุตริตมารีเนพั้นญาณเนชุเนาะตริตมารีเนพั้นมีได้เฉยเนี่ยญาณเนชุได้เฉยอ่ะตะถะแท้ขึ้นเนี่ยตริตมารีเนพั้นน่ะก็ได้เฉยญาณเนชุได้ก็ได้เฉยดิรอตั้นลงไม่อยากบุบาไปลงไม่ได้แล้วสรอ ဟောရီယုတ်ဒီနန်တွေကအဲ့ဒီလိုနှစ်ဆင့်သုံးဆင့်ပြောင်းပြီးတော့ကြည်ရလောက်သူကအကြာကြီးနေမှာတဲ့လားနေပါဘူးခင်ဗျာဖြစ်ပြီးတော့ပြန်ချင်းပြတ်တော့ဖြစ်တဲ့ချင်းမှာပဲချက်ချင်းပြတ်သွားတာဒီလိုမဟုတ်လားသူကချက်ချင်းပြတ်သွားတာကိုကိုကစောင့်ပြီးတော့ဖန်နာကတစ်ချင်းကြည်တာကတစ်ချင်းဒီလိုသွားလို့လို့မရဘူးချက်ချင်းဖန်ချက်ချင်းကြည်ချက်ချင်းဖန်ချက်ချင်းကြည်အဲ့ဒါကြောင့်မလို့တတိသမารီပညာလို့
ตัดดีเย่ตมารีเย่ปัญญาตัดดีตมารีพี่เรื่องจะมาบริยาบาร์เรปัญญาพี่เรื่องจะมาตั้งมาตั้งมาบาร์เรป้อนออกมาเก็บมันบาร์เรงาบาอะไรมาเก็บงาบาที่พี่เนี่ยพี่นี่ละเข้าใจมั้งล่ะที่พี่เนี่ยพี่นี่ละพันนั้นเนี่ยจีดันเนี่ยดูดูไปที่พี่เนี่ยก็พี่นี่ละอะไรดอกยกบอยยกจีนับบอยนั่งจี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 เนี่ยบาปีละเลยจีน่าจะลาลุยังเลยยิ่งจะลาเรียขาดจ้าเราไม่ใช่บุไม่ใช่บุไม่ใช่บุ ก็ยังเหงาบ้ามาไม่ได้หรอกเข้าใจมั้งล่ะบ้ามาไม่ได้หรอกอะไรเช่นจะเนี่ยยินได้เช่นบ่อพี่เดจิเบตันสีด้วยนี่เลยสุราเดอพี่เดจิเบตันสีด้วยนี่เลยสุราก็เนี่ยปูเยี่ยมาเลยเนาะอะไรพี่เดจิเบตันสีด้วยนี่เลยปกติยินซองไปยินด้วยยามาเลยพี่เดจิเบตันสีไปดูด้วยไปเลยไหมพี่เดจิเบตันสีไปดูเลยคาราประมาณต้องจีรังอารอพี่เดพี่เด เพี้ยดาตรีมาทำไม่บุเพี้ยดาก็เพี้ยดาก็นั่นมีลงตรีทำไม่ได้ปกก็ยังไม่ได้ชาบาร์เลยเข้าใจมั้งล่ะเราเพี้ยดาเดียวกันสิบีดาด้วยนี่เลยอะไรเราจีนจีนนะบาปีลาเลยเพี้ยก็ต้องบอกเปล่าลาเลยโอ้ดาห้องนี้เพี้ยดาลูกติดเด็กเปล่าลาเลยห้องเพี้ยดาลูกติดเด็กเปล่าลาเลยอะไรเราเสกะเป๊ะเป๊ะสิเย็นด้วยเลยเพี้ยดาสิโกเย็นด้วยบีเข้าใจมั้งล่ะห้องนี้ไม่ใช่ดอกบุไม่ใช่ดอกบุไม่ใช่ดอกบุเพี้ยดาสิโกเย็นด้วย
ပြတ်တာတွေကြီးပဲတဏ္ဍာရီစားတယ်မြင်တဲ့အဖြစ်မျိုးမရောက်ဘူးလားရောက်ပါအဲ့ဒီတော့ရောက်သွားတဲ့အခါကျတော့လေဘုန်းကြီးတို့ပရိသတ်တွေအပြတ်တွေကြီးကိုပဲတဏ္ဍာရီစားတဲ့တပုံစံတဲ့မြင်နေတဲ့ဆိုပေမဲ့အဲ့ဒီပြတ်တယ်ဆိုတဲ့သဘောတရားကလည်းပဲအစကတည်းကပြတ်လာတာလားပြတ်လာတာပါဗျာမဖြစ်ဖဲနဲ့ပြတ်ရုံထုံးသာရှိရ ไม่ผิดเพ้เนี่ยเป็ดยกท้องน่ะใช่ป่ะกูก็อายุสั้นนี่ล่ะก็อเป็ดตบ้อป้องนี่ล่ะก็อเป็ดดีรู้มั้ยล่ะครับอะไรอเป็ดเป็ดแต่ตบาวะไม่ใช่แต่ตบาวะกูตบ้อป้องเนี่ยเนี่ยอายุสั้นเนี่ยเนี่ยบ่รู้ตบ้อป้องยามมั้ยแหละเป็ดเลยสระดีผิดปีมาเป็ดตาไม่ผิดเป้ไม่เป็ดผู้ดีรู้สระอเป็ดกูตบ้อป้องนี่ในเฉยมาเป้อเป็ดกูเลยเปลี่ยนพี่รอ
တပ်ပြန်သဘောမပေါ်ဘူးလားပေါ့ဒီတော့အပြည့်ကိုမြင်တဲ့အချိန်မှာလဲအပြည့်ကိုသဘောပေါက်တယ်အပြည့်ကိုမြင်တဲ့အချိန်မှာလဲအပြည့်ကိုသဘောပေါက်တယ်ဒီတော့နှုတ်ကပေါင်းလိုက်တော့ဗာလဲဖြစ်ပြဖြစ်တာလဲမြင်တယ်ပြတ်တာလဲမြင်တယ်လို့ဒီလိုပြောရတာပေါ့မဟုတ်ဘူးလားအဲ့ဒါမြင်လာတဲ့အခါကျတော့ခုနပြောသလိုပါပဲပြတ်သွားပြီအပြည့်အပြည့်ကိုမြင်တယ်မရှိတော့တဲ့သဘောဝတရားကိုမြင်တယ်အဲ့
ဖြစ်တာကိုတော့မမြင်ပါဘူးတဲ့အပြက်ကိုပဲမြင်တာပါတဲ့ နောက်တစ်ဆင့် ဖြစ်တာပြတ်တာကိုတော့မမြင်ပါဘူးတဲ့ ဖြစ်ပြီးပြတ်ပြီးတော့မှသိလိုက်တာပါတဲ့ ဒါတွေကြတော့နည်းနည်းလေးနဲ့သွားပြီပေါ့နော် အဲ့တော့ဖြစ်တယ်ဖြစ်ပြီးတော့ပြတ်တယ် ပြတ်ပြီးပြတ်သွားညတော့လည်းပဲ စောစောတုန်းကဖြစ်ခဲ့ဘူးတယ်ဆိုတဲ့လက္ခဏာလေးမကြံမလားကြံ နောက်ဖိနောပရိသတ်တွေကညာနဲ့မြင်နေဆိုတာက တကယ်တမ်းပြောကြသို့ဆိုရင်တဲ့ ဖြစ်တာကိုလည်းမြင်တာမဟုတ်ပါဘူးတဲ့ ပြတ်တာကိုလည်းမြင်တာမဟုတ်ပါဘူးတဲ့ ဖြစ်ပြီးပြသွားတဲ့လက္ခဏာသဘာဝအယိတ်နမိတ်သင်္ကေတလေးကိုသာမြင်လိုက်တာပါတဲ့ဒါကြောင့်မလို့အနိစ္စလို့ပြောပေမဲ့လို့လည်းပဲအနိစ္စကိုမြင်တာမဟုတ်ဘူးဘာကိုမြင်တာလဲအနိစ္စလက္ခဏာကိုမြင်တာပါဒုက္ခမြင်တယ်ပြောပေမဲ့တကယ်တမ်းကျတော့ဗာလဲဒုက္ခလက္ခဏာကိုမြင်တာပါအနတ္တကိုမြင်တယ်ဆိုပေမဲ့တကယ်တမ်းကျတော့ဗာလဲအနတ္တလက္ခဏာကိုမြင်တာပါ ရှိကဖြစ်သွားတဲ့တရားကိုဘာဖြစ်လို့မမြင်လိုက်တယ်လဲဆိုရင်ရှိကဖြစ်သွားတဲ့တရားကတစိမြင်လိုက်တဲ့ကြည့်လိုက်တဲ့စိတ်ကတစိစိတ်နှစ်ခုတပြိုင်တည်းဖြစ်သလားဖြစ်ပါဘူးတဲ့စိတ်တစ်ခုပြတ်ပြီးသွားမှနောက်စိတ်တစ်ခုအစားထုတ်ပေါ်ရတာဖြစ်တဲ့အတွက်အရှုခံစိတ်ပေါ်နေတော့မှအရှုညာစိတ်မပေါ်သေးပါဘူးတဲ့အရှုညာစိတ်ပေါ်လာတဲ့အချိန်ကျတော့လေအရှုခံစိတ်မရှိတော့ပါဘူးတဲ့ဒါကတော
ကိုယ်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 
ဘုန်းတော်ပရိသတ်တွေဖြစ်ပြမြင်ပြီလို့ခေါ်နေပါပြီအဲ့ဒီလိုဖြစ်ပြမြင်တဲ့အချိန်ကြတော့ဝိပဿနာဖြစ်ပြီလို့မပြောနိုင်ဘူးလားပြောနိုင်လားအဲ့ဒီဝိပဿနာညာလေးဖြစ်လာပြီဆိုရင်ဖြစ်သဘောပြသဘောကိုမြင်တဲ့အနေစာကိုမြင်တဲ့ဒုက္ခကိုမြင်တဲ့အနတ္တသဘောလေးမြင်လာပြီဆိုတဲ့အခါကြတော့စောတော်ကဒိဋ္ဌိကိရိတာလေးတွေဖယ်ရှားထားပါလို့မပြောခဲ့ဘူးလားပြောခဲ့လား ဖဲတာဖဲတာစိတ်ထက်ကသာဖဲတာနေတာယင်ထက်ကကင်းမသွားဘူးဟုတ်တယ်မဟုတ်လားဝိပဿနာမရှုခင်တုန်းကဖဲရှားတယ်ဆိုတာလေစိတ်ထက်ကသာဖဲရှားနေတာပါတကယ်တော့ယင်ထဲမှာကင်းသွားသလားကင်းသွားပါဘူးအခုဝိပဿနာညာဖြစ်တဲ့အချိန်ကျတော့တကယ်ကိုကင်းသွားပြီတကယ်ကိုကင်းသွားပြီဆိုပေမဲ့ဟိုနေ့ကပြောသလိုပဲယာနှုတ်ပြကင်းပြီလားမကင်းသေးဘူးတစာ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 းကင်းသွားတာပေါ့လေနော် 30,500,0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 00,
ဒီတော့ဘာမြင်တော့ပဲနဲ့ဖြစ်ပြချုပ်ရာနိဗ္ဗာန်ကိုမြင်တဲ့အချိန်ကမဉ္ဉံနဲ့ဟုတ်တယ်မလားဖြစ်ပြဒုက္ခသစ္စာကိုမြင်နေတဲ့အချိန်ကဝိပဿနာဉာဏ်ဖြစ်ပြဒုက္ခသစ္စာကိုမမြင်တော့ဘူးလုံးဝချုပ်သွားပြီအဲ့ဒီလိုချုပ်သွားတဲ့အချိန်ကျတော့သူ့အမြင်ကဘာကိုပြောင်းမြင်သွားလဲမဉ္ဉံကိုပြောင်းမြင်သွားတယ်ဘာကိုမြင်သွားလဲမဉ္ဉံကိုပြောင်းမြင်သွားတယ်ဒီတော့
Aminga, Asagani, Bianbion, Mesoye, Amin Dongmu, Panamule. Agolo Bagari, Nero Maro, the Chamian Alla, Binya Minala, Pogolo Mina, Dadalo Mina, Alo Mine, Yajami Malo Mine, Taga, Bagadi, Amin. Dilomola. Eh, Yona Mine, Pibia Mine, Jado, Pesima Mile, we better not say. Pesine. We better not think that a book of the Valo Minala, Yona Luminala. Kaina Mira Luminala, Pibia Minala. Yona Pibia, Doga di Sago. Mina jado, we better not sin. Adamala, Dava the Mibe, Pogova the Dwalo, Minaga, yo yo sin. Puddles in Lumabiobuno, yo yo sin. Adamala, Lorda Vamchitara Pogoga leve, we better not nya Macaine Chema, yo yo a mineve, to le minave. Yo yo a mine, mine, Dave, the Mibe, Sure, a mineve, minirave. No? Takaraka leve, yo yo sain aji, tabe the mibe. Hadamala, anagana yo yo sain aji, tabe the mibe, pogobe that wabe. Yanago, yo yo sain aji, tabe the mibe, pogobe that wabe, di mime, minabe. Yasavia the kangromaji rama, ananago, ananaluwe corre. Yaulago, yaulauwe corre. Hadamala, ta, pe mine biorale. Yo yo mine, no. Yo yo minaji, ananaga ananabe, yadoraga yadorabe, yaulaga yaulabe, mabula. No, yo na pshibia doga di salo minaga, peche jama mino, we badana kade jama mina, neva minaga peche jama mino, menye, punye, a sinjama mina, peche jama mile. Araja yana be killing is ah, we badana nye, maba vene. Nisa, Doka, and Nada, my mamma. Pibia Doka is a my mamma. Dido, we thought of Mandagraga, Naga Yana, Ria Bogo, Miaha, Leve, throw the demon in Jababu. No, a chain yare, yare, we better than Yane, Yona, Pibia Doka, this Arigo, Piambido, Gini Jarababe. Thought of Valle, we better than Yan Chide, the Graga, Naga Yanale, we better than Yan Gainabe, Payashi and Gromia Gileve. We better than Yamagamula Gaina. Are we better than Yangay or Joda Bidoma? We better than Yangani Bido. A Tamago Yaino Menya. Maya Vida Bogoso in a Ponya. Dilomola. The Maba wins out as Raha. We better than Yaya or Joda Bidoma. Ponya or Joda Lightabe. We better than Yakaida Galama Bagomie. Yona Pibia. Doga de Sago Mine. Arigani Vida notice in Delo. Ponya Yadare Kajaro, Bago Mieno, Neva Miene, Dido, Lodavan, Dagraga, Naga Yahana, Aria, Drogonji Miaha, no? Ache Yare Yare Hori Bagadi, Mianguinego, Dro Majijinbu, Arilo Majijinedre, Nebangu, Jibo Yandra, Dro, Atanezo, Josa Bare, Arilo Josa Boyandra, Balo Yadale, Tamaba Wizaya Bare, Tamaba Wizare Kajarole, We better than Yan Pion, Juda Yavare, we better than Yakaida Galamaro, Yona Pibia, Doga, this Sago, Miamare, Tamaba, Paladamaba, Piedore, Chenjaro, Nebango, Miamare, Nebango, Jida, Suraga, and Yain Jago, Jinida, Pieta, Ari, and Yain Jacqueline Drew, Chanda Duca Kazani, the Boba Bere, no? Arajamolo, Jamia Bioye, and Mia Domu, Parele. Pagri, Amiye, we better now, Amiye, Menya Punya, Amiye, Panamule, Pagri, Mienga Bagomie, Bogota Bagomie, we better now, Mienga Bagomie, Menya Punya, Mienga Bagomie, Nebangomie, Ari Amiye, Domione, no, Aria Drogonji, Manija Vare, Poyno Brita Rijaro. Pogo Dadawa Amiye Nebe Nijara Be Mola. Pogo Dadawa Amiye Tatane Jibe Manija Bane. Yonan Pibye Doga Disa Miende Amiye Mione Mie Ao. Juza Biro Nidwa Jaba. Eri Gama Desi Neba Mien Nane Amiye Pie Ao. Juza Jaba Lo Daito Yene Gaya Long Tari Kola Jaa.